လူကောင်းဆောင်တယ်လူကောင်းဆောင်တယောက်ကနေပြီးတော့ပြည်သူလူထုရဲ့ဒုက္ခကိုတကယ်ကွင်းထဲထိဆင်းကြည့်မယ်တကယ်ထဲထဲဝင်မြင်လာလို့ရှိရင်ပြည်သူလူထုတွေရဲ့ပြောပြနိုင်တဲ့အတန်တက်ကိုကျေလောင်တဲ့အတန်တွေနဲ့ပို့ပြီးတော့ပြောပြလာနိုင်တယ်လို့ကျွန်တော်အနေနဲ့ယူဆတယ်ဘုရားကျွန်တော်ကြီးကဒီမှာလိုက်ကြတော့ဘာသူမှမပြောနိုင်နဲ့ကျွန်တော်တို့ကတရားကိုသူသိရမယ်ဆိုတာဒါလုံးဝမမြင်နိုင်ပါဘူးတရားကတကယ်ရှိရှိရကျွန်တော်ကြီးကပေါ်နေဆုံးသွားတယ်ဆိုတာအားလုံးသိပါတယ်